ဟုတ်ပြီအေးခုလာတော့မှာဟာခဏပါပဲမကြပါဘူးအေးပါအေးပါခဏပဲစောင့်နော်အေးဟုတ်ပြီဒါပဲဒါပဲဆိုင်ငယ်တော့ကတရှူးရှူးနဲ့လေးနန်းနေဘိမ်းများပေါ့လားမသိဘူးဟာတန်ကြိုင်းဆိုင်နေရပဲကွာကွာဟာဒီနေ့တော့ပြတ်တရားပဲကွာအကိုအကျောင်းဖုန်းလေးတကောတော့ဆက်ရှင်လို့ဖုန်းလေးခဏငါပါလားကျွန်တော်အမေကြီးဆက်ရှင်လို့ဗျာရှားတယ်လေပြောဟဲ့ဘယ်လဲဟုတ်ကောဖုန်းဟိုဘက်နားမှာသွားပြောလို့ရလားရတယ်ရတယ်သွားဟယ်လိုဟေးအရင်ဆုံးနေလာခဲ့လဲနော်ဟေးပြီးရင်ဟိုကောင်တို့လိုက်ဟေးတခါတည်းစဉ်းစစ်လောက်တာနော်အစီအစဉ်ကြောင်းလောက်တာနော်စီစဉ်ထားလိုက်တာဟေးပြီးရပဲအဲ့ဒါဒါပဲနော်ပုံချတယ်သူဖုန်းနံပါတ်လည်းမှတ်ထားဟေးဟုတ်ပြီဟုတ်ပြီตายอ่ะตรง10ทิ้งรอบชื่ออ่ะกว่าเลี้ยงออกมาทีนี้ก็เป็ดตราပဲเฮ้อกูอกูผ่องยายอ่ะเจื้อขึ้นมาเลยเนาะอกูญาติตาเล่ญาติตาเล่มู้แล้วตัวลุเสยอกเตียมาไม่รู้ญาติหนูก็กุญีไปบ่าวเนาะกูเนาะลุบ่าวโหอะตะเนี่ยเยี้ยจี้โหลบ่าวกูเฮ้กุญีไปบ่าวเบนหน้าเล่มาเลยทีหน้าเล่มากูไล่แค่ไปบ่าวเนาะกูเนาะลาบ่าวกูเฮ้ลุบ่าวเยี้ยจี้โหลบ่าวเนาะกูเนาะกูเฮ้ลาบ่าวลาบ่าวกูเนาะลาบ้าคุณเนาะลาบ้าน้องคุณเนาะเฮ้แม่มาเล่นนี่ยังกะเลียจม้ามาคลีมาไม่ใช่อ่ะเฮ้นี่ดาบ่าลงเนี่ยแหละกูมาง่ายสั่งเกยอ่ะกูมาท้าเกยล่ะฮะงาบ่าลงเนี่ยแหละสรอกจี้จริงโหบักกูจี้ไปဟာငါဆိုင်ကြီးငါဆိုင်ကြီးဘလို့အမရောက်နေရလဲဟဲ့ဟာမင်းအခုထိမတည်သေးဘူးလားမင်းကငါတို့စင်ထားတဲ့ခွင်ထဲကိုဝင်သွားပြီကွာငါတို့စနစ်တကျစင်ထားတဲ့လှုပ်ထားတဲ့ခွင်ထဲကိုမင်းဝင်သွားပြီမင်းဆိုင်ကြီးခိုးခံလိုက်ရကြီးကွာငါတို့ကဟဲ့ဟာချမ်းသာတဲ့လူကိုလိုက်ပြီးဓမြတိုက်တဲ့အဖွဲကွာဒီမှာဒီကောင်ကငါတို့မျိုးရဲ့အချမ်းသာဆုံးလူရဲ့တားကွာငါတို့သူ့ကိုဓမြတိုက်ရမယ်ကွာตู้ธรรมดาอย่างงารู้ติ้งตะตองอเนซงแล้วก็เอเซยยะเลยกว่าเอาสุบ่บลูเนี่ยธรรมดาต่ายมาเลยบลูธรรมดาต่ายมาเลยสุดอ่ะเอาธรรมดาอ่ะอึนพี่อ่ะพี่ครับဟုတ်ပြီအဲ့ဒါဆိုရင်မနေ့ပြန်ပြီစရအောင်ဟုတ်ကဲ့ဗောလောလိုက်ပါပဲဟုတ်ဘီတို့ညပေါင်းကျင်ထားဗောငါဆိုင်ကပြန်ပြီးစဟုတ်လားဒီနေ့ရဟဲ့ခဏနေပါဦးမင်းဖေကချမ်းသာရဲ့လူဆိုတော့မင်းတို့မှာတော်တော်ပတ်စံနေရှိတော့တယ်ကွာမင်းအခုရှိတဲ့အကုန်ထုတ်စမ်းရအောင်ထုတ်စမ်းထုတ်စမ်းဟဲ့ဟဲ့ထုတ်ဘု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 အေးဖုံးတွေ့ဟဲ့အောင် तू ကချမ်းသာတဲ့ကောင်ဆိုတော့တေချာပေါ့သူ့ရဲ့ဘဏ်အကောင့်ထဲမှာပတ်စံနေအများကြီးရှိမှာကွာသူ့ဘဏ်အကောင့်ထဲကပတ်စံနေငါဘဏ်အကောင့်ထဲလွှဲလိုက်ကွာဟုတ်ကဲ့ဝိုင်းချွတ်ဆိုရင်နိုင်ငံတကာမှာလူဆော့အများဆုံးယုံကြည်စိတ်ချတဲ့ site တစ်ခုဖြစ်ပါတယ်။ဝိုင်းချွတ်မှာဆိုရင်ဘယ်မှမဆော့လို့မရတဲ့ mobile legend ambian ပွဲတွေကိုဆော့လို့ရပါတယ်။ဒါအပြင်တခြားဆော့ချင်တာမှန်သမျှကိုလည်းယုံကြည်စိတ်ချသာဆော့ကစားလို့ရတယ်။ယုံကြည်စိတ်ချတဲ့ site တစ်ခုအနေနဲ့ကြေညာပေးတာမျိုးစိတ်မထိန်နိုင်တဲ့သူတွေနဲ့အသက်မပြည့်သေးတဲ့သူတွေကိုတစ်ခါတည်းမဆော့ချဘဲတိုက်တွန်းခြင်းပါတယ်။ဝိုင်းချွတ်နဲ့လက်တွဲပြီးဆော့ကစားခြင်းတို့များ promo code twice ကိုသုံးပြီးတရားခိုင်နှုန်းဘွန်နဲ့ရောက်လို့ရတယ်ခင်ဗျာ။ဟုတ်ကဲ့ဝိုင်းချွတ်မှာစပြီးဆော့ကစားရမယ်ဆိုရင် Telegram group ကို join ပြရမှာဖြစ်ပါတယ်။ Telegram group ရဲ့ link ကိုကျွန်တော်အခုဒီ video တင်ထားတဲ့ caption ရဲ့အောက်မှာ link လေးချပေးထားပါတယ်။အဲ့ link လေးကိုနှိပ်ပြီးတော့ Telegram group ကို join ပေးထားပါအောင်ခင်ဗျာ။နောက်တဲ့အရေးအကြီးဆုံးတစ်ခုကဝိုင်းချွတ်မှာဘောနဝက်လောင်းတဲ့အချိန် promo code နေရာမှာ twice ကိုသုံးရင်တရားရာခိုင်နှုန်းဘွန်နဲ့ရမှာဖြစ်ပါတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ဖေမင်းရဲ့ bank account password ပြောတဲ့ရ။အဲ့မလုပ်ပါနဲ့ဗျာ။ကွာပြတ်တက်လိုက်ပါတော့
ลีโต้คุณชิชาวโก้ตุ้งยาคุณพ่อพ่อแบงก์เอาเถอะติงก็เอาเลยได้พี่เอ้ยชาวเดียร์ยังติงก็หรอพ่อจะเอาบาสเซโลเล่มาเลยข้าได้เลยดีกว่าไอ้ก็เบียร์เชียงรายเดียร์ยังหัวก็ขอพี่หรอกมาลูกบ้านเลยจ้ะมาลูกบ้านเลยมาลูกบ้านเลย